အမျိုးသားစီယုံကေအန်ယူကော့တူလေအချုပ်နယ်မြေမူတော်ခင်ရိုင်လူတော်မျိုးနယ်စောမူပလောကျေးရွာအုပ်စုထဲကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ရမှာမူရာရန်ကျောင်းတကျောင်းနဲ့ဖျားကျောင်းတကျောင်းထိမှန်ပျက်စီးသွားတယ်လို့ကေအန်ယူကထုတ်ပြန်ထားပါတယ်။ ဒီလီကျောင်းနဲ့ဘုံကျဲပြစ်ခတ်မှုဟာပီတူလူတုကိုပြစ်မှတ်တာပြစ်ခတ်တာဖြစ်တယ်လို့ကေအန်ယူကပြောပါရယ်လူတော်မျိုးနဲ့ဆုံးမှုပလောကျေးရွာအုပ်စုအတွင်းနိုဝင်ဘာလ9ရက်နေ့မနက်စောစောတနိုင်လောက်မှာစစ်ကောင်စီတပ်ကပီတူလူတုကိုပြစ်မှတ်ထားပြီးပြစ်ခတ်ခဲ့တာလို့လဲဆိုပါရယ်လေကျောင်းနဲ့တာဘောကော်တဲကျေးရွာထဲကိုလာရောက်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်မူလာရန်ကျောင်းတစ်ကျောင်းနဲ
စီထိခိုက်မှုအရေးအတွက်ကိုစစ်ဆင်နေဆဲဖြစ်တယ်လို့ KNU ကဆိုပါတယ်။